စကလီကတော့နေပူထဲမှာမိသားစုတစုထိုင်နေပြီးတော့နှွေးထွေးတဲ့နေအောင်ရှိအောက်မှာနေပူစားလုံရင်းနဲ့အပန်းဖြစ်နေတာနဲ့စတင်ထားပါရဲ့။ B ਨੇ သူ့ရဲ့ဇနီးတေကင်တို့ကကလေးရေကူးကန်အထဲမှာရေကူးနေတဲ့သူ့ရဲ့ကလေးဝဖြစ်တဲ့ Brad ਨੇ ဒေါ့တို့ကိုជីနေကြပါလေ။ B ကဒါဖြစ်သူ Brad ကိုသူ့ရဲ့ညီမကိုမှနောက်ဆက်ဖို့အတွက်ပြောလိုက်ပြီးတော့ကောင်းကလေးက"သူတို့ဟာမောင်နှမဝေမဟုတ်ဘူး"လို့ဒေါ့တကြီးနဲ့အော်ဟစ်ပါရင်မောင်နှမဝေရေကစားနေတော့မှပဲ Brad ကဒေါ့ကို သူရဟာပြလိုက်ပြီးတော့သူမဟာကိုလည်းပြန်ပြခိုင်းခဲ့ပါလိမ့်ရုပ်တရက်မိဘရေကဘရက်ပြအော်တန်ကိုကြားလိုက်ရပြီးတော့ သူစီအပြေးလွှားသွားကြည့်လိုက်တဲ့အခါမှာသူရလည်းရှောင်းပေါ်ကပြက်ရှတံရတစ်ချက်ကိုတွေ့လိုက်ရပါပြီ။အဲ့ဒီနောက်နစ်ပောင်းမြားစွာကြာပြီးတဲ့မြင်ကွင်းကိုပြသပြီးခဲ့ပြီးတော့ဒေါင်းဟာအခုစင်တော့ဆယ်ကျွတ်တဲ့အွယ်ရောက်နေပြီဖြစ်ပါရီ။သူမှာကဒပ်ပရောမစ်လို့ခေါ်တဲ့ခရစ်ယာန်ကင်းရှင်အဖွဲရဲ့အပြောကြီးစုခွင့်ရှိသူလည်းဖြစ်ပါရီ။အဖွဲကငွေဝဲနဲ့ကောင်းလေးဝဲနဲ့ကောင်းမလေးဝဲကတို့ရရဲ့ဘဝတခြားလုံးဖျက်တမ်းခြင်းနဲ့တစုံတယောက်ကိုရှာတွေ့တဲ့အထိတို့ရရဲ့အပြူဆင်ဘဝကိုထိမ့်သိမ်းထားဖို့အတွက်တိုက်တွန်းခဲ့ပါရီ။ သင်မအမေခွန်ပြောနေတော့မှပဲတူပြီးလို့ခေါ်တဲ့ကောင်ကလေးကိုငေးကြည့်နေမိပြီးတော့မေခွန်ပြရတဲ့သင်မရဲ့တငယ်ချင်းအယ်လီရှားနဲ့ဖီဒိုနဲ့တွေ့ပါရင်အဲ့ဒီနာသင်မကိုတူပြီးနဲ့မိဆက်ပြီးပြီးတော့နှစ်ယောက်တားတစ်ယောက်ကတယောက်ချက်ချင်းပဲစိတ်ဝင်စားသွားတော့ပုံရပါလေ တော်အင်ကိုပြောင်းတဲ့အခါမှာတော့သူ့ရဲ့အမေစမ်မာရေရှိုယူနေခဲ့ပြီးသူ့အဖေကပြုတ်ဆုပေးနေတာတွေ့ရပါရင်အဲ့ဒီနာသူမတော့တွားတိုက်နေတဲ့အချိန်မှာရေရှိုခန့်အထဲကိုတဆုံတယောက်မထင်မှတ်ပဲအနာဂတ်ကနေဝင်လာခဲ့ပြီးတော့အဲ့ဒီအရာကသူ့ရဲ့အကိုဘရတ်ဖြစ်နေခဲ့ပါရင်နောက်တစ်နေ့မနေ့မိုးလင်းတဲ့အခါမှာတော့သူမအကြောင်းကိုဝင်သွားတဲ့အချိန်တခြားလူတွေကရှောင်းကွင်းဖို့အတွက်ထောက်ခံအားပေးလာကြအောင်အနိုင်ကျင့်ခံရပါရင်ရိုင်ယမ်ကသူမကိုတဘောကြပြီးတော့ရှီးကပ်ဖို့ဂျူးစားပေးမယ်လေအနိုင်ကျင့်သူတယောက်ကချက်ချင်းတားဆီးခံခဲ့ရပါရင်နောက်တော့အတန်းထက်မှကျောင်းသားတွေက မျိုးပွားမှုစနစ်အကြောင်းလိလာကြပေမဲ့အောင်ကအရှိယိုးဆန်လို့အမျိုးသမီးတီးတက်နေရပိုင်းကိုစုပ်တွေမှာဖြုတ်ထားပါလေ။ရိုင်ယမ်ကအမျိုးသမီးမျိုးပွားအင်ကာဝေးကိုလိလာတာအားဘာကြောင့်များတားမြစ်ပိတ်ပင်ထားပြီးတော့အမျိုးသားမျိုးပွားအင်ကာဝေးကိုတော့မပိတ်ပင်ထားလဲလို့မြင်ပါရင်အဲ့ဒီနောက်ဒေါင်က"သင်မရဲ့လက်ကိုမျောက်လိုက်ပြီးအမျိုးသမီးတွေကတို့မွေးကလေးကကျွုံနှုန်ရှင်းတဲ့ဘောနဲ့ क्वे ပြတယ်"လို့တုံပြန်ခဲ့ပါလေ။ဒါကိုကြားတဲ့အခါမှာတော့တဒန်းလုံးက"သင်မကိုရဲခဲ့ပြီးတူဘီကသင်မဖက်ကန်နေရက်လိုက်အဲ့ဒီပြောဆိုချက်ကိုတဘောတူတယ်"လို့ပြောပါလေ။ကြောင်းပြီးတဲ့အခါမှာတော့ဒေါင်နဲ့သူ့ရဲ့တငယ်ချင်းတွေက 游戏用短者比短机器的赛格格。 အတက်အဆင်တတ်မှတ်ထားတာကိုတိလိရပါလေအဲ့ဒါနဲ့ပဲသူတို့ကကလေးရုပ်ရှင်မဲ့ကြိတ်ခဲကြပါလိမ့်သူတို့တငယ်ချင်းတွေအဆင်ပြေနေတဲ့အချိန်မှာဒေါင်းနဲ့တူပီကတော့တိောက်နဲ့တိောက်အဆင်မပြေဖြစ်ပြီးကြိတ်လိုက်ပြီးကြပါလိမ့်အဲ့ဒီနောက်မှာတော့အငြင်းဝင်းကသူ့ရဲ့ချစ်သူမယ်လာနီနဲ့အပန်းဖြစ်နေကြတဲ့ဘရက်စီကိုပြောင်းသွားခဲ့ပါလိမ့်မယ်လာနီဟာတင်ရရနေတဲ့လယ်ဆောင်ကဘာဖြစ်ခဲ့တာလဲလို့မေးလိုက်တဲ့အခါမှာတော့ငငယ်တုံးကဒေါင်းကကိုက်ခဲ့တာပါလို့ပြန်ဖြေပါလိမ့်နောက်တော့ဒေါင်းနဲ့သူမတငယ်ချင်းတွေကသူတို့အနီးအနားကနာမည်ကြီးရေကန်စီသွားကြပါလိမ့်သတိထားလို့ရေကူးနေတော့မှပဲဒေါင်းနဲ့တူပီတို့ကတော့အတူတူထိုင်ပြီးသူတို့ ဒါန်ဂျီမှုကဆွေးနွေးနေကြပါလေ။တူပြီးဟာလုံခဲ့တဲ့တစ်နှစ်ခန့်ကလိတ်ဆက်ဆန်ခဲ့ဖူးပြီးတော့အဲ့ဒီအပြည့်အဝရုံးကန်နေရဆဲဖြစ်တဲ့အကြောင်းပြောပြပြီးဒေါန်က"တူမအပြိုဆင်ဖြစ်တဲ့အကြောင်းပြောပြပါ"လေး။အဲ့ဒီနောက်မှာတော့ဒေါန်က"တူကိုအသွေးအုံရှိပြီးပြီးတိုင်အောင်သူ့ရဲ့တတ်မှတ်ဖွဲသွေးဆောင်မှုတွေကိုရှောင်ရှားနိုင်တာကြောင့်အရင်ကထက်ပိုပြီးတော့တမ်းမာလာတယ်"ဆိုပြီးနှိမ့်သိပ်ပြပါလေ။အဲ့ဒီနောက်မှာတော့ဒေါဟဟာ"အဲ့ရအပေါ်မှာလည်းနေပဲတူပြီးနဲ့လက်ထပ်ဖို့အတွက်စိတ်ကူးရင်ပါလေ။အဲ့ဒီနောက်"တူမကိုတူမထိမိပြီးတော့အပြည့်ရှိတယ်လို့ခန့်စားရလျက်ချက်ချင်းကိုရဲပါလေ။ နောက်နေ့မနေ့မှဆင်တော့ဒေါင်ကကြောင်နောက်ကြနေခဲ့ပြီးဒီတစ်ခါမှဆင်တော့တူပီကိုက ்ய ူမဆိုင်ခဲ့ပါဘူးနောက်တော့သူမဟာလောကအခမ်းနဲ့ကနေဖုန်းခေါ်လိုက်ပြီးတော့သူ့အပေါ်ဆွဲလမ်းမှုနဲ့ပတ်သက်လို့စွိနေတဲ့အချိန်အကြောင်းပြောပြလိုက်ပါရင်တူပီကသူမကိုချစ်မြတ်နိုးတဲ့အချိန်ထဲပြန်ပြောပြီးတော့ဒေါင်ကသူတို့စိတ်တွေဖြူစင်နေပြီးလှည့်စားမှုကိုအရှုံးမပေးဖို့အတွက်အတူတူအပြင်ထွက်တာရက်ဖို့ပြောလိုက်ပါရင်အိမ်မှာဆင်တော့ဘရက်နဲ့မီလာနီတို့ကအချင်းချင်းငင်းခုံနေကြတာကိုဒေါင်ကြားလိုက်ရပါရင်မီလာနီထွက်သွားပြီးတဲ့နောက်ဒေါင်ဟာအကိုဖြစ်တဲ့သူနဲ့စကားပြောဖို့စူးစမ်းပြိမဲ့လေဘရက်ကသူမရဲ့ရည်ရွယ်ချက်အားလုံး ဟာလေစားမှုဖြတ်ပြီးတော့သူ့အတွက်သူ့개တင်ရှင်လို့ပြောပါရင်အဲ့ဒီနောက်သူ့ရဲ့ညီမကိုသူနဲ့အတူနေဖို့ပြောလိုက်တဲ့ခါမှာတော့ဒေါင်ကိုဒရော့တကြီးထွက်သွားစေခဲ့ပါလေအဖြစ်အပျက်ကိုစိတ်မကောင်းဖြတ်ပြီးတော့သူမတို့ပြီးကိုဖုံးဆက်ပြီးရေကမ်းမှာအပန်းဖြေဖို့အတွက်ခေါ်ပါလေအဲ့ဒီနောက်အချင်းချင်းစိတ်ကူးရနေကြတာကိုဝန်ခံလိုက်ကြပါလေအဝတ်အစားမပါဘဲနဲ့ညရောက်သားရေကမ်းအထက်ကိုခုန်ဆင်းလိုက်ကြပြီးတော့နန်းခဲကြပေမဲ့လေဒေါင်ကသူတို့နောက်ထပ် ကမတော်ဖို့တောင်းဆိုပြီးတို့ရဲ့ဖြူစင်မှုကိုတတိပေးပါရဲအဲ့ဒီနောက်တို့တို့နှစ်ယောက်အနီးအနားကကဖေးတစ်ခုကိုတွားခဲ့ကြပြီးတော့စောင်းတထဲနဲ့ပတ်ထားလိုက်ကြပါလေတို့တို့ထထန်ကြပေမဲ့လဲဒေါငဟာစိတ်မတက်မသာဖြစ်လာပြီးတော့ပြန်ဖို့စီယုံခဲ့ပါတယ်ဒေါငရဲ့တုံ့ပြန်မှုကိုမကြင်မနှက်ဖြစ်ပြီးတိုဘီက"အင်းမအပေါ်အမှန်တကယ်ရန်လိုလာပါရဲ"အဲ့ဒီနောက်သူကဒေါငရဲ့ခောင်းကိုကြောက်တော့နဲ့မတော်ဆရိုက်မိပြီးတော့သူမတတိလက်တွားပါရဲ အခုစတော့ဒေါင်းတတိလနေတဲ့အချိန်မှာတူပီကသူ့ကိုယ်သူအတင်းအကျပ်ဆက်လုပ်ဖို့ကြိုးစားပြီးမဲ့ရုပ်တရက်နာကျင်ပြီး online ပါတယ်ဒေါင်းကလည်းဆိတ်ရှုတ်နေခဲ့ပြီးသူ့ရဲ့လက်ပေါ်မှာလည်းတွေးရကိုတွေးလိုက်ရပါတယ်တူပီကသူ့ပစ္စည်းမြေပေါ်ပြုတ်ကျသွားတာကိုတတိထားမိပြီးတော့ထိတ်လန့်လျအောင်ငိုခဲ့ပါတယ်အဲ့ဒီနောက်သူကအော်ဟစ်ပြီးတော့နေရာကနေထွက်သွားကဒေါင်းကလည်းຕົံလုံး၆ချားပြီးကြံခဲ့ပါတယ်အဲ့ဒီကမှာတော့ဒေါင်းကသူ့မရဲ့ခင်မွန်းဖြစ်နေတဲ့တူပီအចောင်းတွေးကခေါင်းထဲမှာအော်ဟစ်တဲ့အနေကိုပြန်ကြောက်ရအောင်လာခဲ့ပါတယ်ဒရောတကြီးနဲ့သူ့မအနေကလက်ထက်တဲ့ပိုစတာဝေးကိုဆုပ်ဖဲပြစ်ပါတယ် အဲ့ဒီမှာဆိုတော့ promise conference မှာမေခွန်ပြောဖို့အတွက်ထပ်မံဖိတ်ကြားခံရပါလိမ့်။ဒါပေမဲ့လည်းဒေါင်ခာအယန်းကိုဇွေးနေတာကြောင့်ဒီမှာကထူးဆန်းတဲ့အခြေအနေငယ်ကိုပဲပြောနိုင်ခဲ့ပါလိမ့်။နောက်တော့ရန်ယမ်အနာကိုကက်လာပြီးအစင်ပြေတလားလို့မြေပါရီ။အဲ့ဒီနောက်ဒီမှာကိုအိမ်ပြန်လိုက်ဖို့ပြလိုက်ပြီးတော့ချင်းတွေးဖို့အတွက်တောင်းဆိုဖြစ်ပေမဲ့ဒီမှာကရင်းဆန်ကထွက်ပြေးသွားခဲ့ပါလိမ့်။ခဏကြာမှတော့ရန်ယမ်ကအမိုက်မယ်တယ်လို့ခန့်စားရပြီးဒီမှာရဲ့အိမ်ကိုပြန်သွားပြန်ပါလိမ့်။ဒါပေမဲ့ဘရပ်ကသူ့ကိုပြေးပြင်းထန်ထိုးချိတ်ပြီးတော့ဒေါင်နဲ့ဝွေးဝေးနေဖို့အတိပေးပါလိမ့်။စိတ်မသက်မသာဖြစ်နေတော့မှပဲဒေါင်ကဒီမှာရဲ့တန်ရ ကိုကူတာဖို့အတွက်ကုထဲပြန်သွားဖို့ဆုံးဖြတ်လိုက်ပြီးပေမဲ့တူဘီရဲ့လိန်တန်အပေါ်မှာတွားထွားနေတဲ့ကနန်းတွေကိုမြင်လိုက်ရတဲ့အခါမှာတော့အလန့်တကြားအော်ဟစ်ခဲ့ပါတယ်ဒေါငးကအခုဆိုရင်မတန့်ရှင်းတဲ့အမျိုးသမီးတစ်ယောက်ဖြစ်နေပြီလို့ယုံကြည်ကာ တူမရဲ့တန့်ရှင်းစင်ကြတဲ့လက်စုတ်ကို6ကပ်အပော့ပိတ်ချပြီးတော့အိမ်ရောက်လာတဲ့တူမရဲ့ခန္ဓာဗေဒဆိုင်ရာသိရုပ်စုပ်အထက်ကစတေကာကိုဖယ်ပါလိုက်။အမျိုးသမီးလိန်အင်ကာအသေးစိတ်ပုံစံကိုပထမဆုံးအကြိမ်မြင်လိုက်ရပြီးတော့တူမအံ့အားသင့်သွားရပါတယ်။အင်တာနက်မှာသူ့တည်တနာတချို့လှုပ်ပြတဲ့နောက်တူမလိန်အင်ကာမှာတွားပေါက်လို့ဖြစ်နေတာကိုကြောက်ရွံ့ရှာခဲ့ပါရီ။အမျိုးသမီးတယောက်ရဲ့မိမအင်ကာမှာတွားဝေပါရှိနေတဲ့ဆိုရဲရိုးရာဒန်ဒရီတစ်ခုဖြစ်ပြီးတော့လိမ့်မိုင်းဆရာထိတွေ့မိမယ်ဆိုရင်တော့ ပတ္တမီတဲ့အ묘တာအတွက်အန်ဒီရဖြစ်စေနိုင်ပြီးတည်ဆုံးရှင်အဖြစ်ဖြစ်နိုင်ပါ रे နောက်တဲ့မိုးလင်းတဲ့အခါမှာတော့တာဖွားမီရဆရာဝန်စီကိုတွွားကသူမစီမှာဘာအမှအယုံရှိနေတယ်လဲဆိုတော့စစ်ဆေးခဲ့ပါတယ် သူမရဲ့ခန္ဓာကိုဥစ္စာပြောင်းလဲမှုမဖြစ်ပေါ်တဲ့အကြောင်းတိချအောင်စစ်ဆေးရှင်တဲ့အကြောင်းဆရာဝန်ကိုကြော်ပါရည်ဆရာဝန်ကသူမဟာမိမသားတရားအဖြစ်နဲ့ကြုံတွေ့ရတာဖြစ်ပြီးတော့သူမရဲ့လိင်မှုဘဝအပေါ်ဘယ်လိုမျိုးစီရင်ချက်ကမှချမှတ်မှာမဟုတ်တဲ့အကြောင်းအာမခံခဲ့ပါတယ်မိရဆရာဝန်စီတခါမှမရောက်ဖူးတဲ့အကြောင်းသူတိတွေ့တဲ့အခါမှာတော့သူမကိုအခွင့်ကောင်းယူပြီးစမ်းတက်မှုတစ်ခုလုပ်ရှိအောင်ဆောင်ကာနှိမ့်ဆက်ခဲ့ပါတယ်နာကျင်မှုကိုခံစားခိုင်းပြီးတော့သ송တစ်ခုကိုချက်ချင်းဆုတ်ကင်လဲပါရည်သူရဲ့လက်ကိုဆွဲထုတ်ဖို့အတွက်ကြိုးစားရင်းနဲ့ပဲလဲပတ်ပြေးနဲ့လွတ်လိုက်တဲ့အခါမှာ တူရရဲ့လက်ရှောင်းတွေပြတ်သွားတာကိုဒေါင်ကလည်းသတိထားလိုက်မိပါလေဒေါင်ကအဖြစ်ပြက်ခဲ့တဲ့အဖြစ်ပြက်ကြောင့်၂ယောက်စလုံးထိတ်လန့်တကြားနဲ့အော်ဟစ်လိုက်ပါလေအပြန်လန်မှာပဲဒေါင်ဟာတူရရဲ့ကားကိုမောင်းလာတဲ့ရဲရာရှိတစ်ယောက်နဲ့ဂျုံလိုက်ရပြီးတော့တူမရဲ့စပိန်ကိုလမ်းပေးမရခဲ့ပါလေအဲဒီနောက်တူမကထူးဆန်းတဲ့တစ်ခုခုဖြစ်နေသလားဆိုပြီးစစ်ဆေးဖို့အတွက်ရေကန်ကိုပြန်သွားဖို့ဆုံးဖြတ်ပါရင်းတူမရောက်တဲ့အခါမှာတော့တူရအလောင်းကိုရဲဝေတဲလာလာတွေ့လိုက်ရပါလေအင်ဂိုဗီရောက်တဲ့အခါမှာတော့ဒေါင်ရဲ့နေမကောင်းဖြစ်နေတဲ့မိခင်ကင်ကရုပ်တရက်ကျန်းပြတ်ဖို့လဲကြသွားခဲ့ပါလေ ကမကောင်းဆောင်နေပဲသူမရဲ့အကိုဖြစ်သူဘရက်နဲ့သူ့ရဲ့ရေးစားတော့ကသူမကိုလှစ်လူရှုပြီးတော့သူမကျန်းပြင်းပေါ်လဲချနေတာတော့မှလိမ်ဆက်ဆက်နေကြဆဲပဲဖြစ်ပါတယ်နောက်တော့ဒေါင်းကသူ့ရဲ့အမေကိုဒီလိုအရှင်းနေမျိုးတွေ့တဲ့အခါမှာစေယုတ်အမျံပို့လိုက်ရပါတယ်အဲ့ဒီနောက်မှာတော့အိမ်မက်ဆိုတဲ့ခုမက်ပြန့်ပြီးစေယုတ်မှာနိုးလာခဲ့ပြီးတော့သူ့ရဲ့အဖေကသူ့ကိုအားယူဖို့အိမ်ပြန်လွတ်ပါတယ် အင်ကိုရောက်တဲ့အခါမှာတော့ဘရက်နဲ့သူ့ရဲ့ကောင်မလေးငင်းခုနေတာကိုတွေ့ရပါりဒါကိုစိတ်ဆိုးပြီးတော့ရန်ယာစီကိုတွားလိုက်ကာ"သမကောတူမရဲစီတွားအဖမ်းခံလိုက်တော့မယ်"လို့ပြောပါရင်း"တူမစီမတွားရရှိတဲ့အတွက်လူနှစ်ယောက်ကိုတတ်လူနီပါဖြစ်ခဲ့တယ်"လို့လည်းဒေါငကပြောနေခဲ့ပေမဲ့ရန်ယမ်က"တူမပြောတာကိုနားမလဲပါ" အရင်တော့ဒေါင်းဆွေးနေတဲ့ထင်ပြီးနေသိပေးကစိတ်သက်သာရာရစေမဲ့ဆေးဝေကိုပေးပါရင်နောက်တစ်ခါမှဆိုတော့ရန်ရံကအခန်းကိုဖျောင်းတိုက်မိဝယ်ထွန်ပြီးတော့အပန်းဖြေတဲ့ချင်းတွေလည်းဖွင့်ပါရင်ခဏကြာမှတော့ဒေါင်းထွက်လာခဲ့ပြီးရဲစခန်းသွားဖို့အတွက်သူမအဖို့အစားဝီကိုရှာဝေပါတယ် တဖက်မှာစတော့ရန်ယာမှာဈေးဝေက"သမကောခေါမူးစိိတ်လိုက်မယ်လို့ပြောပြီးတော့မနဲ့ပြာမှာပဲတွားဖို့ပြောပါလိ။အဲ့ဒီနောက်ဒေါင်ကသူ့ရဲ့အပေါ်ဝိုင်းဝေးကိုလောင်းချပြီးပြီးတော့ရန်ပွန်မီကအနားယူလိုက်ပြီးရန်ယာမ်က"သမအတွက်အမြဲရှိနေမယ်လို့ကတိပေးပါလိ။အဲ့ဒီနောက်မှာတော့သမရဲ့အပေါ်ကိုတက်လာပြီး သူမနဲ့အနှင်းငယ်ပျော်ပါဖို့ကြိုးစားပါရင်ဒီအချိန်မှာပဲဒေါန်ကလည်းသူမကိုတဘောတူခွင့်ပြုတ်ပြီးတော့သူမရဲ့သွားဝေမှာပါတဲ့ခြေချင်းတစ်ခုနဲ့အဆုံးတတ်ခဲ့ပါရင်တစ်ချိန်တည်းမှာပဲဆရာဝန်တွေကသူ့ပြီးရခနာကိုမှရှာပါတဲ့အဖွဲစည်းပုံတစ်ခုကိုတွေးပြီးတော့ငမန်းဒါမှမဟုတ်ငရှိရဲ့သွားနဲ့သူ့ပဲမဲ့လေဒါကလူစီကနေဖြစ်တဲ့အကြောင်းစမ်းတတ်မှုတစ်ခုခုနဲ့အတိပြုပါရင်တခြားတစ်နေရာမှာကျွန်တော်မိရအထူးကုဆရာဝန်ကသူ့ရဲ့လက်ချောင်းတွေကိုလက်နဲ့ပြန်ဆက်ပြီးတော့ခွဲစိတ်ကုသမှုခံယူနေတဲ့အချိန်မှာစိတ်မှုတွေကသူ့ရဲ့လက်ချောင်းတွေပဲလို့ပြတ်သွားခဲ့တာလေလို့မိပေမဲ့သူကတော့ ဆုံးတရားထုတ်မပြောခဲ့ပါဘူးနောက်နေ့မနေ့မှပဲရောင်ယမ်နဲ့ဒေါင်းတို့ကတပံလိမ့်ဆက်ဆန့်ခဲ့ကြပြီးတော့အဲ့ဒီအချိန်မှာရောင်ယမ်စီကိုတငယ်ချင်းရဲ့ဖုန်းဝင်လာပါလေရောင်ယမ်ကဒေါင်းကိုရအောင်ယူနိုင်မှလားဆို awk ကိုလောင်းကျထတ်ခဲ့တဲ့အချိန်ကိုုံယူွင့်ဂျွားစွာနဲ့ဂျွားပါခဲ့ပါတယ်ဒါကဒေါင်းကိုဒရထွက်သွားစေခဲ့ပြီးတော့ရောင်ယမ်ကမြင့်မြတ်တဲ့ဆိုပြီးသူပဲဒုံးကမှမတွေးခင်မိဘူးလို့ဒေါင်းကိုလောင်းပြောင်းခဲ့ပါတယ်အဲ့ဒီအချိန်ဒေါင်းရဲ့တွားဝေကရောင်ယမ်ရဲ့ပစ္စည်းကိုရုတ်တရက်깟လိုက်ပြီးတော့ဒေါင်းထွက်သွားခဲ့ပြီးရောင်ယမ်ကငိုကြံခဲ့ပါ အဲ့ဒီတော့ဒေါင္ဟာစေယုံကိုတွားလိုက်ပြီးတော့သူ့ရဲ့အမေဆုံးသွားပြီးစွာကိုသိရပါတယ်။အိမ်မှာဆိုတော့ဘီကသူ့ရဲ့မိမကိုအခြေခံအဖြစ်တတ်ခဲတာပဲဆိုပြီးဘရက်ကိုဒရခထွက်ခဲ့ပြီးပေမဲ့ဘရက်ကဒေါင္ကိုအမြဲစမ်းဆဲရှိခဲ့ရာနောက်အဆကရေကသူမအမေနဲ့လက်မထပ်တဲ့ဘူးလို့ပြောလိုက်ပါတယ်။သူ့ညီမဖြစ်စေခဲ့တဲ့အတွက်ဒရထွက်တဲ့အကြောင်းလဲပြသခဲ့ပါတယ်။သဘောထားကွဲလွဲမှုရဲ့ကြီးထွားလာတဲ့အခါမှာတော့ဘရက်ကသူ့ရဲ့ခွေးကိုသူ့အဖေဆီလွတ်လိုက်ပြီးပေမဲ့ဘီကရောဒေါင္ကလည်းဘရက်ကိုချစ်တဲ့အကြောင်းပြန်ပြောလိုက်ပြီးတော့ဘရက်ကိုရက်တန့်စေခဲ့ပါတယ်။ အဲ့ဒီနောက်မှာဘီနဲ့မီလာနီတို့ကဈေးယုံကိုတွားခဲ့ပြီးတော့မီလာနီကဒေါงကိုသူ့ရဲ့အမိအကြောင်းတောင်းပန်ခဲ့ပါတယ်တို့အမိအော်တန်ကိုကြားရပေမဲ့ဘရက်ကဒါကိုမကြခံနဲ့ကြားရတာကြောင့်စိတ်ပူစရာမလိုဘူးလို့ပြောတဲ့အကြောင်းပြောပြပါတယ်တို့ရတဲ့ချင်းနဲ့ဒေါงကကလဲ့စားချေဖို့အတွက်အိမ်ပြန်သွားခဲ့ပါတယ်သူမဟာလက်လာဘာဘာဝတ်စားလိုက်ပြီးတော့ဘရက်ပြအခမ်းအနားကိုဝင်ခဲ့ပါတယ်ပြီးတော့သူ့ကိုတွေးဆောင်ဖို့အတွက်ဂျိုးစားကဘရက်ကိုလည်းအံ့အန်းတင်နေခဲ့ပြီးမောင်ကြောင့်များရုတ်တရက်ဖြစ်ရတာလဲလို့မိခွန်းထုတ်လိုက်ပေမဲ့ဒေါงကတော့ကြောက်နေတာလားလို့လောင်ပြောင်လိုက်ပါတယ် အဲ့ဒီတော့ညောက်သားအတူနေခဲ့ကြပြီးတော့နောက်ဆုံးမှဒီလိုဖြစ်လာမှာပဲဆိုတော့ကိုညောက်စလုံးကအမြဲတိထားတဲ့အကြောင်းဘရက်ကပြုတ်လိုက်ပါရင်လန်ခွတ်လာမှာပဲဘရက်ကသူငင်းရဲ့တုံးကအဖြစ်ပြက်ကိုတတိယပြီးတော့အဲ့ဒီတုံးကသူ့ရဲ့လက်ကိုဒေါင်းရဲ့ပဆက်ကကိုက်လိုက်တာမှဟုတ်ပါဘူးဘရက်ကဒေါင်းကိုနှိမ့်ဆက်နေတဲ့အချိန်မှာပဲဒေါင်းရဲ့မိမအင်ကာကသူ့ရဲ့ဥကိုကိုက်ပြီးတော့မြေပြင်ပေါ်ပြစ်ချလိုက်တာဖြစ်ပါရင် အဲ့ဒီနောက်သူ့ရဲ့ခွေးကိုဒေါင်ကိုတိုက်ခိုက်ဖို့အတွက်အမိတ်ပေးလိုက်ပြီးပေမဲ့ခွေးကအဲ့ဒီအစားသူ့ရဲ့ဥကိုပဲဆားခဲ့ပါတယ်စကန့်ပိုင်းလောက်ကြာမှတော့ဒေါင်ကထွက်သွားခဲ့ပြီးဘရပ်ကနာကျင်စွာနဲ့အော်ဟစ်ကဒေါင်ကိုမတွားဖို့တောင်းပန်ကြံခဲ့ပါတယ်အဲ့ဒီနောက်ဒေါင်ကသူ့ရဲ့စပိန်အဖို့တက်ပြီးတော့ဘဝအစ်စ်ကိုရှောင်ပြဖို့အတွက်မြို့ကနေထွက်သွားဖို့အိမ်ကနေထွက်လာခဲ့ပါတယ်သူမရဲ့စပိန်တရားကလမ်းမှာပေါက်သွားတဲ့အတွက် ကားကိုဆက်သားခဲ့ပါလေမကြာခင်မှာပဲအဖိုးကြီးတယောက်ပေါ်လာပြီးတော့ဒီမကကိုကားလိုက်စီးဖို့ခေါ်ပါလေဒေါင်ကလည်းလမ်းမှာခဏလေးအင့်ငိုက်သွားခဲ့ပြီးနိုးလာတဲ့အခါမှာအဖိုးအိုကတက္ခာနှော့ရှထားတဲ့အကြောင်းသိလဲရပါလေသူကနှာခမ်းကိုတတ်လိုက်ပြီးတော့ဒီမကိုလွှတ်ပေးဖို့အတွက်အလဲအလဲနေနဲ့၄င်းပိုင်းဆရာဝန်ဆောင်မှုပေးရမယ်လို့ပြောပါလေဒေါင်ကလည်းတုံ့ဆိုင်းသွားခဲ့ပြီးကင်မရာနဲ့အဖိုးအိုကိုသနားစရာကောင်းတဲ့အပြုံးနဲ့ကြည့်လိုက်ပါလေဆက်ကားလေးကလည်းဒီမှာပဲပြန်ဆောင်သွားခဲ့ပါပြီကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ